ဟိုနင်းရဲ့ပြိုင်ဘက်ကငါလေဘာလဲဆက်ကချောင်ကြီးလားနာနာဘာဖြစ်ဖြစ်ပေါ့အဲ့ဒီအချိန်မှာလင်းတို့ဖြစ်နေပြီအဲ့လိုမျိုးလေအထီးတွေ့တွေပေါ်မှာတာယာနေနေရဲရတာတော်တော်အဆင်ပြေတယ်ပြောတယ်ပိတ်သက်ကကျတော့အားရပြီးတော့ကြိုက်ပြီးချစ်ပြီးနေတယ်ပေါ့နော်ချစ်ပြီးတာမှကိုကြီးကအရင်တော့ကစကားတွေပြန်လာပြီအခုကကိုကြီးကအပြင်မှာလဲဒါပဲလားမသိဘူးပေါ့နော်သူချစ်ခင်ကတော့အခုဒါကျွန်တော်တို့ဟာပေါ့အခုဒီ6လပိုင်း7ရက်နေ့ဆိုလို့ရှိရင်တော့ရုံတင်ပါပေါ့နော်အခုကတော့နမူနာလေးအဲစပြီးတော့တင်ထားပါပြီအဲတင်ထားတဲ့အခြေအနေမှာပဲအဲ့လိုမျိုးအဲပြည်သက်တွေကအဲ့လိုကြိုက်ကြရဲဆိုတော့သိရတော့လဲဝမ်းသာပါတယ်မင်္ဂလာပါရှင်သူချစ်တယ်မင်းချစ်သိရတော့ဝမ်းသာပါရှင်ယောနာယောနာမင်းအဲ့အတောင်ပြင်းတာအလုံးတင်တာတော့ဒီလိုလေသူချစ်ခင်ကိုကိုရောအရှိမအိန်တော်မှာကြတော့အဲ့လိုလောင်ရတဲ့ကရိုက်ထားတဲ့ခါကြတော့ဒရမာရိုက်ထားတဲ့ခါကြတော့သူချစ်ခင်ဆိုတဲ့နာမည်နဲ့လည်းအဲ့လိုကားမျိုးလိုပဲထင်ကြမှာပေါ့နော်အဲကြောင့်မို့ကိုရောလည်းအဲ့လိုပေါ့အဲတချို့ပြိတ္တတွေဆိုလို့ရှိရင်လည်းအဲ့ဒါအရန်ကြည်ကျင်နေပြီသူချစ်ခင်ကဘလို့လာမလဲဆိုတဲ့ခါမျိုးအဲသူတို့ထင်ထားတာအရန်လောင်ရမယ်ကားလို့ထင်ထားတာပေါ့နော်ဒါပေမဲ့ကိုရောကျတော့ဒီနိုင်ငံသားမှလည်းရှိရဲကွာဒီနာမည်ကြီးတဲ့ရုပ်ရှင်ကားတွေဒီလိုမျိုးဟာတာပုံစံမျိုးပြန်ပြီးတော့ရိုက်တာလည်းရှိတယ်အဲ့ဒီပုံစံမျိုးအဲကိုရောကအဲဒီဟာတာတယောက်ဆောင်တွေလည်းမပါဘဲနဲ့ငကုံမူလာအဲဒီဖန်တီးထားတဲ့အမှုပညာရှင်တွေပဲဒီလိုမျိုးဟာတာပုံစံမျိုးလေးရိုက်မယ်ဆိုပြီးတော့အဲရိုက်ဖြစ်ထားတဲ့ကားလေးပါဟုတ်ကဲ့ဒါကိုကြီးလင်းတို့ပေါ့အဲ့ဒီဒီမှာတော့လင်းညို့ဖြစ်သွားပြီလင်းညို့နဲ့လင်းညို့ကတော့အစွန်းနှစ်ဖက်ဖြစ်သွားပြီလင်းညို့ကတော့တော်တော်ကိုအဲဒါတော့ပွေရှုပ်တာပေါ့နော်ဒါအိမ်တော်ကြီးဖောက်ပြန်တဲ့သူအခုလေသူဖောက်ပြန်တာဖောက်ပြန်တာပဲဒါပေမဲ့ तू ကအဲမိမနဲ့ဖောက်ပြန်တာမဟုတ်တော့ तू ကအဲ့လိုမျိုးအဲ့လိုယောက်ျားချင်းနည်းနည်းလေးအဲ့လိုမျိုးတော့ဖြစ်သွားတော့ဒီမော်ကြီးစီတော်မလို့အကြောင်းမအောင်ပြေဘူးငါတို့နောက်ဖြစ်လို့တော့သူကိုတော်နေအဲ့ကောင်မဟုတ်ဘူးသူချစ်ခင်တော့စားလို့မရဘူးလင်းတို့ကတော့လိုက်တဲ့ပုံပဲလို့မဟုတ်ပါဘူးအဲ့ဒါလေအဲ့လေပြောပြအောင်မယ်အဲအဲ့ဒါလေဒီလိုပါအဲကိုရိုဇန်ညိုးနေစားဖတ်တဲ့အချိန်တွေကလေအဲကိုပြောပါရဲဘူးကိုပြောတာဘူးလို့နင်းရဲ့ပြိုင်ဘက်ကငါပဲလေဒီတွေ့မယ်လို့ဆိုတော့ပြောတာအဲ့လိုပြောတကယ်လည်းရဲ့တဲ့ခါမှလေဟိုပါလေကိုရုံတွေးမိသေးတယ်အိမ်တော်ရဲ့တဲ့ခါမှသူချစ်ခင်ဆိုယောက်ျားတွေကအကုန်လုံးကြောက်ကြတာเนาะအိမ်တော်ဆိုယောက်ျားတွေကကြောက်တာမဟုတ်ဘူး तू อ่ะမွေတော့အိမ်တော်ဒီသူတို့ရဲ့ဒီပါတနာတွေเนาะအမျိုးသမီးတွေကသူချစ်ခင်ဆိုလို့ရှိရင်အဲ့လိုပေါ့เนาะရှောင်ရမယ်ဟာပြောเนาะကိုလင်ကိုတင်းကြပေါ့အခုလိုမျိုးအဲ तू อ่ะအဲ့လိုမျိုးဖွင့်လိုက်တာအဲ့တော့ကိုတို့အဲ့ဒီဇန်ညွန်းနေဖတ်ပြီးတော့ကားရိုက်တဲ့အချိန်မှာတွေ့မယ်လို့နင်းနေငါနေတော့အပြိုင်တွေ့ပြီပဲလို့ဒီကောင်ပါလို့နင်း तू ချစ်ခင်လားငါ तू ချစ်ခင်လားဖြစ်လေဒါနင်းတို့နဲ့ကြံခဲ့ပြီပေါ့ဒါတော့စကားမှကြီးစေခြင်းနဲ့နမူနာမှာတော့အဲနည်းနည်းပါးပါတော့ရိတ်စားမိတာလေးတော့ရှိပြီပေါ့နော်အဲစကားထဲမှာကြည့်ရင်တော့ပို့ပြီးတော့ရှင်းပါလိမ့်မယ်ဆိုင်းအောင်ဖက်ရှင်လေးနော်ရှင်းသားလိုက်အဲ့ဒါတွေတော်တော်စဉ်းစားတော်တော်ကိုလေးခြိတုံခြတုံဖြစ်ခဲ့ပါတယ်အဲ့ဒါတွေဆိုလို့ရှိရင်ကိုတို့ပထမကိုပြင်ဆင်ထားတာတွေကတခုဒါပေမဲ့လည်းထုံးစံနိုင်ပေါ့နော်ကိုတို့ဒီဘုံတို့နဲ့ရိုက်တဲ့အခါကျရင်အများအားအလိုပါပဲပထမရိုက်တဲ့အခါမှာ character ပုံမှာမဝင်နေတာတို့ကိုတို့တွေဖြစ်တယ်ရှိတရနှစ်ရက်မှာတော်တော်လေးလှုပ်ယူရတာတွေရှိတယ်နောက်အဝစ်စားပိုင်းဆိုလို့ရှိရင်လည်းရိုက်နေနေမှာအော် तू ကဘလောက်ထိလိုချင်တာပါလားဆိုတော့ဟာရိုက်နေနေမှာအဲပူတိတာပေါ့နော်ပူတိတဲ့အခါမှာကျတော့ဘုံဒီလိုလေးဝတ်လို့ရမလားဆိုတော့ timing ပေါ့နော် timing နဲ့မှာငါဒီလောက်နဲ့တော့မရတော့ငါပူလို့ပူဝတ်ပြမှရတော့ပဲ character ဆိုတဲ့အခါကျတော့အဲ့ဒါကိုဒီကိုရဲ့ဒီ fashion designer နဲ့ timing ပေါ့ timing တော့သူပြတဲ့ဟာတွေကဟာဖြစ်ပါမလားပေါ့နော်ဘလို့ဒီလေးဝတ်လိုက်ဖြစ်တယ်ဆက်ရှင်းနေပဲတကယ်တော့အမှန်တမ်းပြောရရင်လေဒီကားတကားလုံးကကိုဟိုလိုပေါ့ဆက်ရှင်းနေပဲဝတ်ထားတာပါအဓိကကတော့အဲ့ဒီဒီ body ကအဲ့လိုအကြီးနေတဲ့အခါကျတော့အဲဟိုလိုပြောပြောပြောင်းရတာခက်တာပေါ့နော်အဖူးတစ်တင်နဲ့ကိနေရပဲဘာလဲဆက်ကချောင်ကြီးလားနာနာဘာဖြစ်ဖြစ်ပေါ့ဟဲ့စကလုံးကအစ်တန်းကိုမရှိအဲ့ဒီဟာကတော့တော်တော်လေးအဲတကားလုံးမှာတကားလုံးဖြစ်တာပြီးတဲ့အထိဖြစ်တော့အဲနောက်ဆုံးရတဲ့နေ့အထိဖြစ်တော့အဲ့လိုပြီးတော့လေအကရည်လည်းပါတယ်ဆရာပြေကရောအဲ့လိုပေါ့နော်အဲ့လိုရှက်တာတွေရောပါတာပေါ့နော်ဒါပေမဲ့အဲတေးဥဆောင်ကတော့ရှက်လို့တော့မရဘူးနော်ရှက်ကြောကတော့ဖြတ်ထားတယ်ဒါပေမဲ့ခုနကဒီကရိတ်ကိုရဲ့ကိုလိုရမယ့်ကရိတ်တော့မပူးကတ်နိုင်တာအဲ့ဒီဟာပရက်ရှာပြီးတာပြီးတော့ကိုက
မလို့ဟိုအရင်တော့ဟာမမီမာလဲစိုးရင်ပြန်ရောအဲ့ဒါဘာလဲဆိုတော့ဟို producer ဗဇက်ကနေထွက်လာလိုက်တာကိုကြီးရဲ့ငယ်တော့လို့တော့မဟုတ်တော့ဘူးเนาะဆိုတဲ့ဟာပေါ့တည်ရမလားအဲ့တော့လောက်မရောက်ဘူးဖြစ်နေတယ်ဆိုတော့ကောင်းတော့ကောင်းတယ်ဒါပေမဲ့မရောက်ဘူးဖြစ်နေတယ်တချို့ဟာတွေဆိုတို့လွတ်ပေးလိုက်ရတာမျိုးဖြစ်နေရကွာအဲ့ဒီ pressure တွေကအရန်ပြီးတာဆိုတော့အဲ့လေတော့ရှိတယ်ပြောလို့ဆိုပေါ့เนาะဒါ game မှာဆိုရင်တော့ဒါအသက်ရွယ်ကြီးရဲ့ game ငယ်ငယ်ရွယ်တဲ့ game ဆိုတော့အဲ့လိုပုံစံလေးလေးသူ့ရဲ့ character တွေကွာချားကွာချားကွာမှာပေါ့ကွာမှာပေါ့ကိုတို့ဒီနီးဆက်တလောက်ဒီမြင်တလောက်တရားတော့မတူဘူးသူကသူကတော့ဒီပုံမှန်တဘာဝလူတွေလိုပဲလေငယ်တုန်းမှာတော့သူကဆက်စလူကတော့ရှိတာပဲလို့ဘာနဲ့လေးတော့ရှိတာပေါ့နော်အဲတွက်လက်မှုသူ့ရဲ့ဒီဖြက်လက်မှုတွေရှိတယ်ဒါပေမဲ့ကြီးလာရင်တော့နည်းနည်းတည်ငြိမ်သွားတာပေါ့ပြောတာဆိုတာတွေစတည်ငြိမ်သွားပြီသူ့ရဲ့အတွင်းစိတ်ကလေးတော့ဒီလိုပဲရှိနေသေးတယ်အဲ့လိုလေးလည်းနည်းနည်းမိယာကြီးလည်းလိုက်စင်းစားပေါ့လိုက်ကြည့်ပေါ့အဲ့လိုမျိုးလေးတော့အဲယူရတယ်ရှိတာပေါ့အဲဒါပေမဲ့အဲ့လောက်ကြီးအကြီးလည်းမဟုတ်ပြန်ဘူးရုပ်ရှင်သဘောအရကိုရရေရအောင်ကလည်းလုပ်ရသေးတယ်ဆိုတော့လေပိတ်သက်ကကျတော့အားရပြီးတော့ကြိုက်ပြီးချစ်ပြီးနေတယ်ပေါ့နော်အမ်ချစ်ပြီးတော့မှကိုကြီးကအရင်တော့စကားတွေပြန်လာပြီအခုကကိုကြီးကအပြင်မှာလဲဒါပဲလားမသိဘူးပေါ့နော်အဲ့လိုတွေကမေးခန့်နေရတော့ကွာရကွာကိုကြည့်တော့လိုအပ်ချက်တွေတော့အများကြီးတွေ့နေရပါသေးတယ်ဟာပြီနော်အဲ့ဒီအချိန်ကအရန်ပျော်နေပြီပျော်ဝင်နေပြီအဲ့ဒီအစင်းတွေရိုက်ရတာတွေကတော်တော်ပျော်ဝင်နေပြီပျော်ဝင်နေဆိုတာကိုယ်ထက်နဲ့ချစ်ရတာကိုပျော်ကျင်းနေတယ်အဲ့ဒီအချိန်မှာလင်းလို့ဖြစ်နေပြီအာအဲ့လိုမျိုးလေအထီးတွေ့တွေပေါ်မှာအာတာယာနေနေရဲရတာတော်တော်အဆင်ပြေတယ်ပြောတယ်ဒါဆိုရင်အဆင်မရနေရဲရတဲ့ခါရောက်မှုတွေတော့အဟိုသူ့လေအဲ့လိုနင်းမြင်းကစားတွေပြောရတာလေအဲ့လိုဓာတ်တိုင်မတော့ဘာလို့အာရပါရတွေပြောရတာအဲ့လိုရန်တွေ့အဲ့စင်းဆိုအရန်အာတွေ့တာပြောရတာရက်တရားလဲမိုးထိုးနေတာကလန်ကလာနဲ့ဓာတ်တိုင်မတွေဘာတိုင်လဲဘာတိုင်အဲ့ဓာတ်တိုင်မဆိုတာညီတို့ပြောတာလေတော်တော်အာတွေ့တယ်အဲ့နှစ်ယောက်စလုံးကိုလေအဲ့အရှိဘက်မှာကိုဟာကိုဒီไอ้สระหาไอ้ออเรหาเลยอะนี่ตะไบหนอยายอ่ะออเรเดคันนี่ไม่ยောက်หลุไม่ยောက်หลุอะตันไม่ยောက်หลุตอจาซันนินโนเนี่ยไม่มาริผิดพี่รอตะลองงงัดตัดตุนี่จ้ะล่ะไม่ใช่จ้ะหรอฮะอ้อเหรอตะเกเวจ้อเสียอันนี้อแกงกูจ้อแทบกูมาผิดมาบ่มกูรู้เนี่ยกว่าฉิจ๋าล่ะกูก็เลยลิ้นโนเว้ยดิก็เลยโกโก้เว้ยถ้าบลาเราไปอ่ะเดี๋ยวก็เสียมาเลยนี่แกพี่โอกาสเสียมาเลยอ่ะมาอีขึ้นพี่รองาหลอหลุนแน่ดาไม่เส้นไหนมุมล่ะอะไรอ่ะหูไอ้หนองมาร้องอ่ะตูฉิกเห็นอ่ะดีดีหว่าเสี่ยวมะอีโอเปียวได้สกะลงเลยอะไรอยู่กูเปลี่ยนเปียวค้านน่ะไอ้หลุนบ่ตูไอ้ตู้เนี่ยดิตูฉิกเห็นลีดันမျိုးเนี่ยไปเปียวอ่ะมั้ยဆိုပြီးတော့มาไอ้หลุนเปลี่ยนเปียวทาအာဒရိုက်တာအာဒရိုက်တာအဲ့ဒါဒရိုက်တာသူကိုယ်တိုင်ရေးထားတဲ့စကားလုံးတွေသူအရင်တော့ကဒီပြိသက်ချာမှာရေးပန်းစားခဲ့တဲ့စကားလုံးတွေကိုသူကိုယ်တိုင်ပဲပြန်ပြီးနောက်တစ်မျိုးပြန်ပြီးတော့အခုပြန်ထွင်တဲ့သဘောမျိုးပေါ့နော်အရင်တော့ဆိုလို့ရှိရင်ဟာလာညာရင်မြင့်မားတဲ့ယောက်ျားတွေကကိုယ့်ရဲ့မယကြီးကိုပြစ်ပြီးတော့ဗဲမင်းမောင်မှာမကွာရှင်းဘူးဆိုအဲအဒီပေါက်နေပြောထားတာအကဲအခုကျတော့နောက်တစ်မျိုးဖြစ်သွားရပြီညာရင်မြင့်မားတဲ့ဂေးတွေကကိုကူကိုတဲ့ဘသူ့မှာပုံမချစ်ဘူးတောက်မှလည်းပြန်မချောက်ဆိုမြင့်မားတဲ့ဂေးကြီးဆိုတာကိုကူကိုတဲ့ဘသူ့ပုံမှာပုံမချစ်ဘူးဘယ်တော့မှလည်းပြန်မချောက်ဘူးကျွန်တော်တို့ကဒါ LGBT ကိုကျွန်တော်တို့ကဟိုအဲဘယ်လိုပြောမလဲကုထုံးလို့တာလည်းမဟုတ်ဘူးနှိမ့်ချပြီးတော့ဆက်ဆံတာမျိုးလည်းမဟုတ်တာကျွန်တော်တို့အပျော်အနေနဲ့ entertainment အနေနဲ့ပဲဒါတင်ဆက်တာပါဒါတို့ဂျားလေးတွေတော့မှဒါလေးကိုကြည့်ပြီးတော့ပြောရဲစကားလုံးအစ်တလေးတွေလည်းရရဲဆိုလို့ရှိရင်တော့ဝမ်းသာပါတယ်ခင်ဗျာဟုတ်ဒီကားလေးကတော့ဒါကျွန်တော်တို့ဒါအဲပရိသတ်အားလုံးကိုကျွန်တော်တို့ဒီတစ်ဖွဲ့လုံးကကျွန်တော်တို့ဟိုဘယ်လိုလဲစိတ်ကိုပူလောင်စေခဲ့ရတယ်ပေါ့နော်အရင်တော့အိမ်တော်ဇက်ကားနဲ့ပူလောင်စေခဲ့ရတယ်အဲ့ဒီပူလောင်စေခဲ့တဲ့အပူတွေအားလုံးကျွန်တော်တို့ကဒီကားလေးနဲ့ပြန်ပြီးတော့ပျော်သွားအောင်ဖြောချပေးချင်တာပါခဏတာစိတ်ပန်းပြေဖို့မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့တော့အဲကျွန်တော်တို့အားလုံးလည်းအဲဟိုပေါ့ပေါ့ပပကားလေးဆိုပေမဲ့လည်းကျွန်တော်တို့ character တစ်ခုချင်းစီတယောက်ချင်းစီကတေချာလေးအားစိုက်ထုတ်ထားတဲ့ကားလေးပါအဲပြိသက်ခဏတာအဲရီမောကွင်းရမယ်အဲအမောပြင်မယ်ဆိုရင်ကျွန်တော်တို့စူးစမ်းကြုံနေပါတယ်ခင်ဗျာဒါတော့အားပေးဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်